တွင်းလူပါပြီးအတွင်းလူကောင်နေတခြားလုံးမယ်ဆိုရင်တော့ဖြစ်နိုင်ခြေရှိတယ်ဒီအပြင်အလူကဝင်လို့ပဲဆိုတာနည်းမြေမကျွမ်းနာရဲ့နောက်ပြီးတော့လေတက်တွေတော့မများတက်ကွင်းနေပုံစံမျိုးပေါ့နော်တက်ကွင်းပုံစံမျိုးဆိုတာပပတ်လင်မှာကြီးတက်တွေဝိုင်းရံထားတာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ကိုဘုံပြုပြန်တန်းအလေးပြုနေရပဲဖြစ်ပါတယ်ရှင်စစ်ကောင်စီရဲ့လေတက်စခန်းတွေကိုတိုက်ခိုက်ဖို့ဟာအတွင်းလူပါဝင်ပြီးတိတိကျကျလုပ်မယ်ဆိုရင်ဖြစ်နိုင်ခြေရှိတယ်လို့ဤသူဘက်ရက်တည်နေတဲ့ CDM တက်ချက်ကြီးတူကပြောလိုက်ပါတယ်စစ်ကောင်စီအတွက်အဓိကအရေးပါတဲ့ latest scan တွေကဘယ်နေရာတွေမှာပါလဲလေကြောင်းကနေအခုဘုံကျဲတိုက်ခိုက်နေတဲ့လေရင်အမျိုးအစားတွေအကြောင်းနဲ့လေတက်အတွင်နောက်ဆုံးအခြေအနေတွေနဲ့ပတ်သက်ပြီးလေတက်မှာ၈နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့ CDM တက်ချက်ကြီးဇေယျကို February 18ရက်နေ့မှာမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဟုတ်ကဲ့ကိုဇေယျမင်္ဂလာပါမင်္ဂလာပါအကိုဟုတ်ကဲ့ပထမဆုံးအနေနဲ့လေကိုဇေယျအကြောင်းကိုစပြီးတော့မိတ်ဆက်ပေးပါအောင်ခင်ဗျာ။အော်ဟုတ်ကဲ့ပါကျွန်တော်ရန်ကုန်လက်စနာကျောက်ကထွက်လာပါ။နှစ်ဝါတက်ချက်ကြီးစီးရေးနဲ့နောက်ဆုံးတော့ထမ်းဆောင်ခဲ့တာပါ။နေတဲ့မှတန်းထမ်းလာဝယ်ပါ။ဟုတ်ကဲ့။ကိုဇေယျက CDN လောက်တာဘယ်လောက်ကြာပြီလဲခင်ဗျာ။ဆိုတော့အခုမိသားစုတွေဘာတွေနဲ့ရောဆက်သွယ်ရသေးလား။လေးလပိုင်း3ရက်နေ2021ခုနှစ်ကစပြီးဝင်ခဲ့တာပါ။ဒီတရင်လာဖက်တဲ့တငယ်ချင်းရှိရပါဗျာကြားလဲဆိုတော့ကျွန်တော်တို့တရင်လာမှာအမွေဖြတ်ကျင်ညာထားတယ်ဗောနမိသားစုနဲ့လုံးဝဖြတ်တော့လိုက်ပြီလို့ဟိုအမွေဖြတ်တယ်လို့တော့ကျွန်တော်သိထားပါတယ်ဟုတ်ကဲ့ကိုဇေယျကဒီလီတက်ရဲ့เนาะမတ်တန်းဌာနလိုနေရာမျိုးမှာတာဝန်ထမ်းဆောင်ခဲ့တာဆိုတော့တနိုင်ငံလုံးမှာလီတက်စခန်းတွေဌာနချုပ်တွေဘယ်နှခုရှိလဲပြီးတော့ဘယ်လီတက်တွေကအဓိကအရေးပါလဲခင်ဗျလီတက်စခန်းဌာနချုပ်ကကိုကိုလီတက်စခန်းက5ခုရှိတယ်အဓိကအရေးလက်ရှိအဓိကကတတို့တို့အရေးပါဆုံးကတော့မန်းလေးပေါ့တထားဦးကလေးတဲ့စခန်းဌာနချုပ်မို့သူကလေးတဲ့စခန်းအဆင့်ပေါ့အရင်တော့တက်ဆွဲကိုတော့လေးတဲ့စခန်းပြီးလို့ရှင်ဒီလက်ရှိမှော်ပြီးလေးတဲ့စခန်းပေါ့အဲ့မှာလင်းတကယ်ကောင်းတာလေလင်းတိုက်ခိုက်နိုင်တဲ့ဒီနေထားအိုက်ကွန်ကတောင်ကူလည်းရေးပါတာပါပဲတောင်ကူမှာလည်းရှိတယ်အမကွေးဟောမကြီးနာတို့ပါဦးနေဆက်အဆွန်ပြားအတက်တွေမှာအဲ့လောက်ကြီးကောင်းတာတားကြီးမထားတော့ဘူးဒါတို့လုံချုံရေးရလာတာပါအဲ့လောက်ကြီးတားကြီးမရှိဘူးအဓိကအိုက်ကွန်ကမြို့တွင်းနဲ့ကဒီတွင်းနဲ့ကမင်္ဂလာရန်ကုန်မော်ဘီတို့ဒီမကွေးတို့တောင်ကူတို့မှာတော့မန်းလေးတထားဦးတို့မှာတော့ရှိတယ်အဲ့ဒါမျိုးအဓိကကောင်းလေးထားတယ်ဟုတ်ကဲ့အဲဒါဆိုရင်အဲ့ဒီအရေးပါတဲ့ leader scan တွေကိုသွားပြီးတော့မှတိုက်ခိုက်ဖို့ရောဖြစ်နိုင်ခြေရှိလားခင်ဗျာအတွင်းလူပါပြီးအတွင်းလူကနေတခြားလုံးမယ်ဆိုရင်တော့ဖြစ်နိုင်ခြေရှိတယ်ဒီအပြင်အလူကဝင်လို့ပဲဆိုတာနည်းမြေမကျွမ်းနာရဲ့နောက်ပြီးတော့ leader တွေတော့မများတက်ကွင်းနေပုံစံမျိုးပေါ့နော်တက်ကွင်းပုံစံမျိုးဆိုတာပပတ်လင်မှာကြီးတက်တွေဝိုင်းရံထားတာဟို leader ကတသားတွေကတိုက်ခိုက်ရေးဆိုင်းရင်မှအားနည်းချက်ရှိတယ်အဲ့တို့ရဲ့အားနဲ့ချက်ကအဲ့ဒါပဲနောက်ပေါ်တိုက်ခိုက်ရေးအတွေ့အကြုံမရှိဘူးအဲဒါပေမဲ့ခုနကလေတက်ကိုထားတဲ့ပုံစံနဲ့ခုနကကျွန်တော်ပြောဆိုပတ်ပတ်လေးမှာကြီးချက်တွေထားတာပေါ့နော်နောက်တစ်ခုကလေကိုဒီလေတက်တီးတီးမှာပေါ့လေလေရင်အစည်းကြီးကဘယ်လောက်လောက်အရေးအတွက်အဖြစ်ပေါ့လေဘယ်လောက်လောက်များရှိလဲခင်ဗျဒီတိုက်ခိုက်ရေးတို့ပို့ဆောင်ရေးတို့ပေါ့လေစသဖြင့်တိုက်ခိုက်ရေးတိုက်ခိုက်ရေးရဟရင်ကဟိုအလောက်ပဲရှိပါလေအလုံးမောင်းအသေးရောအကြီးရောမှာတိုက်ခိုက်ရေး MI35 ကအကြီးပေါ့ Mi2 ကအသေးစားပေါ့နော်အဲ့ကောင်အလုံးမောင်း18စီးဆက်ချက်သေးနဲ့အစိမ်း20အဲ့ပတ်ဝန်းကျင်ပဲရှိပါလေ။ဟိုပို့ဆောင်ရေးရဟတ်ရှင်ကတော့ပို့ဆောင်ရေးရဟတ်ရှင်ကယူရိုကော့ပလာဆိုတဲ့ကောင်တစ်ကောင်လည်းရှိတယ်။အဲနောက်ပြီးတော့ဟိုကောင် MI 70လို့ကောင်လည်းရှိတယ်။အဲ့ကောင်လည်းအစိမ်းအဲ့ဆက်ချက်သေးအစိမ်း20ဝန်းကျင်ပဲရှိပါလေ။ဒီလောက်ပဲရှိပါလေ။ဟုတ်ကဲ့။ဒါဆိုရင်အခုလေကြောင်းကနေပြီးတော့မှတော့ဘုံကျဲတိုက်ခိုက်နေတာတွေကရောဘယ်လိုလေရင်မျိုးစားတွေလဲခင်ဗျ။ဟိုပီဒီအန်နဲ့တိုက်တဲ့စစ်ပွဲတွေမှာ EOS နဲ့တိုက်တဲ့စစ်ပွဲတွေမှာတို့ကရဝမ်းသားတွေလို့ခေါ်တဲ့နောက်ဝယ်ထားတဲ့ရုရှားဝယ်ထားတဲ့ဘုံကျဲလေရင်တွေသုံးတယ်။နောက်ပြီးတော့တရုတ်နဲ့မြန်မာနဲ့ဖက်ဆက်ပြီးဒီမြန်မာအကားပါစတွေနဲ့လေတက်နဲ့ပေါင်းပြီးထုတ်တာလေဒီ AK8 လို့ခေါ်တဲ့အပေါ်စားတိုက်လေလေးတွေသုံးတယ်။ပြီးတော့လေကိုဇေယျကကြတော့ဒီလေတက်မှာအခုဘယ်နှစ်လောက်နေခဲ့လဲခင်ဗျ။လုပ်ငန်းတာဝန်တွေအနေနဲ့ဆိုရင်ရောအခုဘာတွေလုပ်ခဲ့ရလဲ။ကျွန်တော်တက်ထဲမှာအကျန်၈နှစ်လောက်တော့ကြာခဲ့ပါကျွန်တော်2013မှာဝင်ခဲ့တာ။ကျွန်တော်တို့ကကျွန်တော်အလုပ်ကကျွန်တော်လေတက်ကိုကျွန်တော်ရောက်တဲ့အချိန်မှာကျွန်တော်ရဲ့လုပ်ငန်းကကျွန်တော် radar operator လုပ်ငန်းဆိုတာလေရင်တွေကိုစောင့်ကြည့်ရအောင်နောက်ဆုံး radar operator ဆိုတော့ကျွန်တော်က ATC တန်းနေနဲ့ပတ်သက်တဲ့ဒီနောက်ဆုံးဒီရန်ကုန်တာဝါတို့ပါတာဝါတွေနဲ့ချိတ်ဆက်ပြီးစကားပြောရတယ်အဲ့လိုမျိုးဒီ ATC လေကြောင်းရံကာကွယ်ကုကဲမှုဌာနပေါ့နော်ကျွန်တော်နိုင်ငံကိုဖြတ်ကျော်ပြန်တဲ့လေရင်မှန်သမျှကိုကျွန်တော်ကစောင့်ကြည့်ရတယ်ဒါကိုစောင့်ကြည့်ရပြီးကျွန်တော်တို့လေတက်ကလေရင်တွေရဲ့လှုပ်ရှားမှုတွေပြန်စောင့်ကြည့်ရတယ်ဟုတ်ကဲ့အဲလေတက်ကအဲ့ဒီ radar တွေအကြောင်းလေအခုသိခဲ့ရသလောက်ပြန်ပြောပြပေးပါဦးခုအဓိကကျွန်တော်တို့လေတက်မှာလေကြောင်းရံလေတက်မှာ radar အုပ်၄အုပ်ရှိတယ်52 52 53 54ဆိုရေဒါအုပ်၄အုပ်ရှိတယ်။အဲ့၄အုပ်ကိုပြန်ပြီး control လုပ်ပြီးကျွန်တော်တို့ကလေကြောင်းကာကွယ်ကုကဲမှုဌာနတွေဖွဲ့ထားတယ်။နေပြီးတော့မှလည်းရှိတယ်ကျွန်တော်တို့ဌာနချုပ်တိုင်းမှာတော့ရှိတယ်။ဒါပေမဲ့အဓိကလေပက်တာနေပြီးတော့လည်းကျွန်တော်တို့ရန်ကုန်ဌာနချုပ်နှစ်ခုမှာပဲအဲ့ခါနာအလုပ်လုပ်တယ်။အဲလေတက်က
လေဒါရေဒါအုတ်တွေရေဒါအင်မေတွေကိုလည်းယူပြီးတော့စောင့်ကြည့်တယ်ပြီးတော့အရက်ဖက်ကရေဒါအင်မေတွေကိုလည်း fiber line နဲ့ယူပြီးကြည့်တယ်ပြီးတော့အပြင်ကဒီကြီးတက်ကရေဒါဝန်ကာကွယ်ရေးရရေဒါတွေရဲ့အင်မေတွေကိုလည်းကျွန်တော်တို့ကကြည့်တယ်အဲ့လိုမျိုးလုပ်ကြတယ်ရှင်းပြောရင်တော့ရေဒါတွေကကျွန်တော်များများအဆုတ်တင်ရပါတယ်ခုနောက်ပိုင်းလည်းနောက်မှအခု2နှစ်3နှစ်ပဲ5နှစ်အတွင်းမှာဝယ်ထားတဲ့ရေဒါတောင်ကိုအချိန်နေမကောင်းတော့ဘူးဘာလို့လဲဆိုတော့သူတို့ကအဓိကတော့ဟို secondary radar လို့ခေါ်တာပေါ့ဗျာအဲ့လို radar တွေကိုသူက primary radar အနေနဲ့တုံးလိုက်တဲ့အချိန်မှာဟို radar တွေက24နာရီပြီးတော့မရန်နိုင်မနဲ့ radar တွေပြတ်တယ်နောက်ပြီးတော့ဥပမာ1000တန်နဲ့ radar 1000တန်နဲ့တန်ဖိုးရှိတဲ့ပစ္စည်းတစ်ခုကို300လောက်နဲ့ပေးဝယ်လာတဲ့ပုံစံမျိုးပေါ့ဗျာအဲ့မှာသူရဲ့ accessory အဆုံမပါဘူးနောက်သူရဲ့လုံဆောင်ချက်တွေဟိုကောင်းတော့ရောင်းပါပဲအဲ့မင်းဘယ်လောက်ပေးနိုင်လဲ300ရရတယ်300နဲ့တန်တာငါမင်းကိုထည့်ပေးလိုက်မယ်အဲ့လိုပေါ့အရှင်းပြောရင်ပြအခုလက်ရှိရေဒါတွေအစုတ်တွေဖြစ်ကုန်ပြီဟုတ်ကဲ့အစုတ်တွေဆိုလို့လीနော်ဟိုစကိုင်းတိုင်းထဲမှာဟိုနေ့ရောကပြက်ကြတာဟိုရေမျက်ကြည်အင်းတွေကိုပြက်ကြတဲ့ဒီတရုတ်နိုင်ငံထို A5 မျိုးစားတိုက်လေရင်တွေရဲ့ခြေနေရောပြောပြပေးပါဦးအခုဟိုတချို့ကလည်းဒီလေရင်တွေကဟိုတက်တန်းကုန်နေပြီလို့လည်းပြောကြတာရှိလို့ပါဟုတ်ပါဒီကောင်တွေကအဓိကတော့အင်ဂျင်တွေကအရှင်းပြောရင်လောကအခုပြောတယ်လို့ပဲတက်တန်းကုန်နေပြီကျွန်တော်တို့လေတန်းမှာခေါ်ပါသနာအဝါကုန်နေပြီပေါ့ဗျာအဝကုန်နေပြီအဲ့တော့အဲ့အတွက်လည်း engine လေးကိုအလုံးလိုက်တွေပြန်လဲပါရအောင်မယ်အဲ့အတွက်လည်းတို့ engine တွေအလုံးလိုက်တွေအလုံး20နီးပါးတော့တို့မှားထားတယ်လို့ဒါဟိုဒါဟိုတိတိကျကျကြီးတော့မဟုတ်ဘူးညအဲ့လိုတော့သိထားတယ်ဒီကောင်တွေတို့ရှင်64ရောက်တာဆိုလို့ရှင်ဒါနှစ်ပေါင်း30နီးပါးကန့်နေပေါ့နော်အဲ့အဲ့လိုတော့ရှိတယ်အဓိကအားလို့ထုတ်တဲ့တက်တန်းကလည်းတို့နိုင်ငံတွေမှာသုံးတာဆိုတာ80ကျော်ဝင်းရင်ဝက် try data တွေကထုတ်ပြီးတော့သုံးဆွဲနေရပါဘူးကျွန်တော်တို့နိုင်ငံတော့ရောက်လာတယ်64ဆိုခုပဲ2020ဆိုတော့တော်တော်ကိုကြာနေပြီအဲအဲ့ဒါအကြောင်းလဲအဓိကအဲစနက်တွေဖြစ်ပြီးတော့ဒါလင်းတက်တန်းတွေကုန်ကန်တွေလည်းဖြစ်ပြီးတချို့တွေဆိုလည်းကုန်သွားပြီအဲအကြောင်းမလို့လည်းလို့ပြစ်ကြတာပါအဲစစ်ကောင်စီဘက်ကထုတ်ပြန်တာကြာတော့အဲ့ဒီရေမျက်ကြည်အင်းတွေကိုကြာတဲ့ဒီလေရင်ရပါလို့နော်လက်ကျင့်ပြန်တန်းရင်းနဲ့ပြစ်ကြတာလို့သူတို့ဘက်ကတော့ထုတ်ပြန်တယ်ခင်ဗျာတချို့ကလည်းပြောတာဒီစကိုင်းတိုင်းတွေကိုဘုံသွားကျဲတဲ့လေရင်တွေပေါ့လေဒါတွေကဆိုတော့ဘယ်ဟာအမှန်ဖြစ်နိုင်လဲခင်ဗျာအကိုအကျင်းသေးတာတော့ကျွန်တော်သိသလောက်ကတော့ဟုတ်တယ်ဗျလေ့ကျင့်တာဖြစ်ပုံများတယ်ဟုတ်ကဲ့အဲ့ဒီလေရင်ပြကြမှုနဲ့ပတ်သက်လို့ပေါ့လေစစ်တပ်အတိုင်းဝိုင်းကသတင်းလွှင့်တာကတော့ဒီတည်သွားတဲ့လေတရေပေါ့လေနော်ဘူးကြီးဟိန်ထက်အောင်ပေါ့အဲသူကဒါရွာတွေပေါ်ပြက်ကြမှာဆိုလို့မှအင်းထဲကိုဆွဲချလိုက်တယ်လို့ပြောတယ်ခင်ဗျအဲ့အဲ့ဒါဟိုယုတ်တိရှိလားပေါ့လေအဲ့ဒါအမှန်တမ်းပြောရင်ဒါဟိုသူတို့ကလေရင်တစ်ခါပြက်ကြတိုင်းသူတို့ကအတိုင်းအမြင်ပြောတယ်အဓိကတော့သူတို့ဒီကျွန်တော်တို့ကလေတားထဲမှာနေတော့ဒီလိုပါပဲကိုလူကိုရိုးတင်တဲ့ပုံစံမျိုးပေါ့နော်ကိုလေးကိုပြည်သူတနာအောင်မျက်ရည်ချူတယ်ပေါ့အဲ့သဘောပါပဲအဲကျွန်တော်မှတ်မှတ်ရရကြုံဘူးတယ်နေပြီးတော့မှလေရင်ပြက်ကြတော့အဲ base air base လေရင်ပေါ့ base 190ဒီဆိုတဲ့လေရင်ပြက်ကြတော့ကလည်းအတိုင်းမထွေနေလုံးနဲ့ပြက်ကြတာအဲ့တော့ကလည်းသူတို့အဲ့လိုပြောခဲ့တာပဲအာရွာကိုပြက်ကြအဲ့ခုနကတော့ရှမ်းနဲ့မဲလာဘက်မှာပြက်ကြတဲ့လေရင်တော့လည်းအတိုင်းပဲငါရွာပေါ်ရောင်ငန်ရွာပေါ်ပြက်ကြမှာဆိုလို့အဲဘေးကိုဆွဲချလိုက်တာတို့ပါတို့သူကတော့ဟီးရိုးဖြစ်အောင်မဖြစ်ဖြစ်အောင်လားလောက်တာအဲ့ဒါသူတို့ရဲ့လုံလုံနေမှာကအဲသူတို့မျက်ရည်ချူကြတာဒါပေမဲ့ကိုကြိမ်မှာတော့မျက်ရည်သွားချူကြအလကားပါပဲသူတို့မျက်ရည်ခမ်းတာပဲရှိဘူးဘယ်သူမှတော့တိတ်တနာမဲ့လို့မရှိဘူးပေါ့သူတို့အချင်းချင်းတော့သိပါတယ်လေတဲ့သားချင်းချင်းဒီစစ်သားသူတို့အချင်းချင်းသိပါတယ်ဒါအလကားအပိုလုပ်နေပါတာတွေကဆိုတော့အခုလိုဗျာနော်လေရင်ပြကြမှုမှာတေသွားတဲ့ဘူကြီးဟိန်ထအောင်ဆိုလို့ရှိရင်ဒါတေတာတော်မှပဲဟိုဝမ်ဘတ်တတာဖြစ်ကြတဲ့အထီကိုပဲပြည်သူတွေကဒါဆက်အနာရှင်ကိုအမြဲတမ်းယုံရှာမုန်းနေကြတာပေါ့လေဆိုတော့အဲ့လိုစစ်တပ်ထဲကလူတွေအထူးသဖြင့်အဲ့ဒီ pilot လေတရေတွေပေါ့လေနော်အခုဘာပြောချင်လဲခင်ဗျအဓိကသူတို့မျိုးလုံးဖွင့်ရှိနေတယ်အဲတချို့ကြောင့်လည်းသိနိုင်ပါတယ်မသိဘူးဆိုတာမရှိဘူးပေါ့အဓိကသိကြတဲ့အရာရှိတွေစစ်တေတွေရောရှိပါတယ်ဒါပေမဲ့သူတို့မစွန့်လွတ်နိုင်ဘူးပေါ့နော်သူတို့ရဲ့သူတို့ရဲ့ဟိုသူတို့အပြင်မှာဘဝရက်တွေဘလို့အဲငါတို့ဒီရထွက်သွားရင်ငါတို့ဘလို့များရက်တွေရပါမလဲဆိုတဲ့အားမျိုးပေါ့နော်သူတို့အဲအဓိကအဲ့ဒါငါပေါ့အခု pilot တွေဆိုပို့ဆိုတာအခုလက်ရှိစီစေးကတအားကောင်းနေလေစီစေးတားကောင်းလေဆိုလင်းပြန်တက်ပြီဆိုလို့ရှင်အာငါတင်ဒါလေတဲ့မှာ training ပြန်တာပြတနာကြီးတင်ထားလို့ရှင်15မိနစ်လောက်ပြန်တဲ့ကောင်းလေများတယ်မိနစ်20လောက်ထန်ကုန်သွားနိုင်ခွက်ပဲအဲ့လောက်ပဲပြန်တာကျန်တာတို့တော့မကြံကြံအောင်လုပ်တာနောက်ပြီးတော့စီတွေကိုနောက်ပြီးတော့ပူဆိုးတာခုနောက်ပိုင်းခုံးလေးတစ်မျိုးကတို့ကဟိုထုတ်စိတ်ကန်းနေစီဟိုထုတ်လိုက်ပြီဆိုတာလေအဲတက်ကိုတက်မရောက်ခင်လမ်းမှာလည်းရောင်းမဲ့ဆန်ကိုလှမ်းပို့လိုက်ပြီခွဲပြီးပို့လိုက်ပြီဘလောက်ဘလောက်ပဲဆန်ကိုပို့လိုက်ပဲဘလောက်ပဲတို့မအောင်လဲဆိုလို့ဆန်မင်းဒါပေမဲ့အဲအကြောင်းပြောတာဟိုအကြောင်းလို့တို့လင်းနေအကြာကြီးခံတာကိုနှစ်ပေါင်း30ကြီးခံတာတို့ပါအသုံးပြတဲ့နိုင်ရယ်ဆိုတာလေတချို့ကလေအာဝါရီကခိုးထားတာပြတာဘူးနော်စာဘက်ပေါ်ကတို့နာကြီးကတစ်မျိုးတကယ်မြေပြင်မှာတို့မောင်းခဲ့တဲ့နာကြီးကတစ်မျိုးအဲအကြောင်းလို့လည်းတတန်းအလိုက်ပြီးခံတယ်လို့ကျွန်တော်တို့ထင်နေကြတယ်တကယ်တော့မဟုတ်ဘူးအဲ့လိုနာကြီးတွေခိုးတာဟုတ်ကဲ့ကိုစရဆိုတော့အဲ့ဒီလင်းစီတွေကိုဘယ်လိုမျိုးခိုးကြလဲခင်ဗျပြောရမယ်ဆိုရင်ဒီလင်းစီမောင်းခိုးဈေးကွက်အကြောင်းပေါ့လေနော်ဟိုပြည်သူတွေဟိုမြင်တောင်လို့ကိုတိတိတော့ထပ်ပြီးတော့ပြောပြပေးပါလားအဲဒီလင်းစီကိုတို့ကဘယ်လိုပုံစံခိုးလဲဆိုတော့ကျွန်မပြောနေကဥမာဗျာဒီလင်းနေကျွန်တော်တို့ကဒီနေ့ဒီတနင်္လာနေ့ဘယ်လင်းနေတက်မယ်အဲ့တက်တဲ့လင်းနေကိုသ
ตัวแทบไปตัวเช่นตัวเบรจินเปลี่ยนนั่นเองจะนายดีนะเลยจะนายดีนะไอ้ตัวว่าจะแม่งไอ้ตัวตัวมาทำไปจะสังหารมันมันเสียจะเล่าไปลงลงทางคงนายไปจะเล่าไปเปลี่ยนไหมเปลี่ยนมีเจ้าเนี่ยเฮาเจ้าเนี่ยนายเนี่ยสี่หัวตัวไปหรอตัวว่าแต่ข้าเนี่ยกูคุยเรื่องกูว่าอุ้มกูว่าท่านกูว่าจะว่าบอกมอบีเดียสังหารจะกูว่าไอ้ตัวเช่นกูแต่ก็ชามเอสคุยเรื่องแต่ข้าเนี่ยไอ้มาเนี่ยกูมองไม่นายเนี่ยกูมองไม่จะเล่าไปข้าเนี่ยแต่กูมองไม่ได้เจ้าเนี่ยเฮาย่อสูบีหรออ่ะพี่น้องทุบเลยอ่ะพี่น้องดันทุบเลยไอ้ปုံสารเนี่ยเลิกเลยนาวิโอตัดแท้ยောက်มาไปตัดแท้อ่ะเนี่ยเปลี่ยนคว่ไปแล้วอะยังเราโหสิตรงตัดแท้มาสิตรงอ่ะสนเนาะอย่าก้าดิจะทุบเลยเราโหตองไอ้โหลหาอยู่ในไตงีบงนี่แล้วก็เปลี่ยนแห่แท้ไปทุบเลยทุบไปแล้วสีไดนี่ไล่ปุ๊บเลยกูมาสตาร์ไฮสีไดโหลบ่อ๋อบ่เปียดาสตาร์ไฮสีโหลเช่นสิดันเนี่ยมะเกงอุบายอ่ะเนี่ยมะเกงเนี่ยสายเนี่ยไอ้กองนี่ตัวบลูเปลี่ยนตองแล้วสรเอากูรู้กูตองเนี่ยว่าบ่ก้าดิสายเกดิมาเปลี่ยนพี่แล้วชูจาเปลี่ยนย่อไปแล้วอากูรู้เปลี่ยนแท้ไปจ้ะอะจังมันเอ็นจินนี่นาล่ะบ่အဲ့အဲ့လိုမျိုးပဲပြန်တော့နော်အဓိကတော့နော်အဓိကကျွန်တော်တိဆောက်ကစတားဟိုက်ပေါ့စတားဟိုက်ကအဲ့ဒါတွေတောက်ချောက်ပဲဟုတ်ကဲ့ဟိုဒါဆိုလို့ရှိရင်တူးတယောက်ထဲကလုတာမဟုတ်ဖ ೇನೆ မှာဒါဟိုအစုဖွဲ့လိုက်ကြီးို့ဒါပြည်သူ့ဗန္ဓာတွေကိုခိုးနေကြတာပေါ့ဒီနော်အဲ့သဘောလာကိုဟုတ်တယ် तू ကအသိန်းဟောနေတာတက်မတော်အဲ့ကာကွယ်ဥစုချုပ်လေယာစာအကုန်သိရအဲ့ကိစ္စတွေကဟိုပြောမယ်ဆိုတော့နိုင်ငံတော်ဗန္ဓာခိုးတဲ့ပုံစံပဲလုတာဗျာသူတို့တက်ထဲမှာတော့ဒါခိုးတဲ့ဟာတော့မဟုတ်တော့တာမန်သူတို့ရဲ့ welfare ရပိုင်ခွင့်ပုံစံတော့သူတို့ကမြင်နေပြီသူတို့ရပိုင်ခွင့်လို့ပဲသူတို့ကသဘောထားတာအဲ့လိုအကြောင်းလို့အဲ့ဒါကဘယ်လိုခွဲလဲဆိုတော့ဟိုအုံမှုအုံမှုကစဥမာဒီ A5 အုံမှာရှိလို့ရှင်အုံမှုအကြီးဆုံးကအများဆုံး၄ပုံယူတယ်အစင်းနဲ့အောက်ဆုံးတက်သားဆိုလို့ရှင်ဘယ်လောက်ရာဂိုင်နှုံးနဲ့ပေးတာတက်သားဆိုဘယ်လောက်ဒုတက်ချက်ဆိုဘယ်လောက်တက်ချက်ဆိုဘယ်လောက်ဘူကြီးဆိုဘယ်လောက်ပုံမှုဆိုဘယ်လောက်အဲ့မှာမှအဲ့အခြားဆင်ရောအဲ့လင်းပေါ်လိုက်တဲ့အခြားဆင်ဟိုခရူပေါ့နော်အဲ့ခရူကပူရတယ်ခွဲတန်းပူရတယ်အဲ့လိုခွဲတန်းနဲ့မျှယူကြတာပါဟုတ်ကဲ့ဟိုတချို့ပိုင်လော်တွေဆိုလို့ရှင်လေနော် online မှာဒါနာမည်စင်းနေတော့ပေါက်ကြလာတာမျိုးအထီးဟုတ်ကိုရှိနေတာဆိုတော့အခုနောက်ဆုံးတက်တွင်းအခြေအနေတွေကရောကိုဘာရီဖြစ်နေလဲခင်ဗျအဲအဲ့ဒါတော့ကိုပြဟိုမှန်လို့လောမယ်ကျွန်တော်တို့သွားနေမေးကြတော့မလို့ပြရိုင်းကိုတော့တော်တော်ကိုဖြစ်တယ်တချို့ဆိုကျွန်တော်တို့ကြားတလောက်ဆိုလို့ရှိရင်နေရာတွေပြောင်းလာတယ်ရွှေ့လာတယ်တို့မိသားစုတွေတော်တော်တော့ခရက်ထားတယ်ပြောတယ်တော်တော်ကိုပွဲပြက်တယ်လို့ကျွန်တော်သတင်းကြချားမိပါအခုနောက်ထပ်ထွက်လာတဲ့လူတွေကိုမေးကြည့်ရလဲဟုတ်ပါတယ်တော်တော်ကိုရှော့ရတယ်လို့ပြောတယ်တို့အဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ကျွန်တော်နောက်ဆုံးမေးချင်တာကတော့ဒီလက်ရှိຫນွေဦးတော်လည်ရဲ့အလားအလာကိုဟိုတက်ချက်ကြီးစရာအနေနဲ့ဘယ်လိုများသုံးသပ်နိုင်မလဲ။ကျင်းနေတာတော့50ရာခိုင်နှုန်းလောက်ကတော့ကျင်းနေတော့ပါပြီ။ဂျမ်းမဲ့ဂျမ်းတဲ့50ခိုင်တော့ဘာလို့လဲဆိုတော့အဓိကကျွန်တော်တို့ကစည်ရေးပါပါပေါ့နော်။စည်ရေးဒီစည်ရေးစည်ရေးအရာဖီအားမပေးနိုင်တအားကြီးဖီအားမပေးနိုင်သေးဘူးဆိုတဲ့အနေထားမျိုးဖြစ်နေတဲ့ရဲ့အတွက်အဲဒီနေ့လေဒီတဲ့ပို့ပြီးကျွန်တော်တို့စည်ရေးအရာဖီအားပေးနိုင်ပြီဆိုလို့ရှင်တော့သူ့ဟာသူအော်တိုကိုပြိုဆင်းသွားမယ်အနေထားရှိပါတယ်။ဟုတ်ကဲ့အခုလိုဖြစ် जा ပြတဲ့အတွက်တက်ချက်ကြီးဇေယျကိုမြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာ